မင်္ဂလာပါ။ဟုတ်ကဲ့အခုဒါတချီလေးနဲ့နိုင်ရတဲ့အတွက်အကုန်ယူပါတယ်လို့ပြောချင်ပါတယ်ရှင်။ကျေးဇူးများတင်ပါတယ်။ဟုတ်ကဲ့။ဆိုတော့ BBC ပြည်သက်တွေအတွက်အမေခွန်းလေးနဲ့မေခွန်းပြုပါရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့။ဆိုတော့အခုဒီပွဲမှာကျွန်မကကျမတို့ဖြေခဲ့တာနှစ်ချီနဲ့အနိုင်နှစ်ချီအတွင်းနှစ်ချီအတွင်းလို့ပြောထားတယ်။အခုတချီတည်းနဲ့ဒါအနိုင်ရသွားပြီပေါ့နော်။အဲ့ဒါပါပေါ့။အဲ့ဆိုတော့ဟိုဆက်ဆက်ချင်းမှာတော့ဒီကာဗယ်ကနေပြီးတော့သူတန်တဲ့လက်သီးလေးနဲ့အာစက်တိုက်ပေါ့နော်။ကျွန်မကိုထိုးတယ်။နောက်ပြီးတော့တန်စကားမှာဖိပြီးတော့သူချုပ်လဲကိုလည်းကြိုးစားတယ်။ဒါပေမဲ့ကျွန်မကထွက်ပြီးတော့နော်ဒါကြံဘက်ကိုအသာစီးကနေယူပြီးတော့ဒါစက်တိုက်လက်သီးလေးနဲ့ထိုးပြီးတော့နိုင်ရသွားတယ်။ဆိုတော့ဒီအနိုင်ခဲ့တဲ့နိုင်ွက်လေးကြောင့်ပြိတက်ကိုโอเคไอ้เฉยมาป่ะเนาะตัวก็ไปตัวเปลี่ยนเปลี่ยนถั่วพูจูซ่าเลยอะไรนี่ก็ปรับขึ้นตูอ่ะตูอ่ะถีบดาวน์อยู่ไอ้เฉยมาตูอ่ะจนว่าเนี่ยเนี่ยเซปเรชั่นอยู่ด้วยดาวน์ซินเนี่ยโทรอ่ะป่ะเนาะดาวน์ซินเนี่ยโทรတော့ตูโหคัทผิดตัวอ่ะตวยถั่วตัวไอ้นี่ก็เนี่ยตูอ่ะนาว่าไอ้เฉยมา TK on เนี่ย ground and pound เนี่ยนายว่าขึ้นไปโอเคครับสรุปว่าดิโทรเนี่ยเฉยแม้มาเว้ยป่ะเนาะโหดิตูก็บลูเปลี่ยนถั่วพูลงมั้ยไอ้ลูกนี้ตะคาเนี่ยစင်စားပြီးတော့ဟုတ်ကဲ့ဟိုလူက reaction ကိုကြည့်ရပါဘောနော်သူရ reaction ကတော့တော်တော်နာဝတော်တော်နာဝတော့ဆက်လိုက်ထိုးရပါဘောဘာလဲဆိုတော့တော်တော်နာအချိန်မှာမထိုးဆိုတော့သူကပြန်ပြီး recover ဖြစ်မယ်လေ recover အချိန်မရအောင်ဆိုပြီးကျွန်တော်ဆက်ထိုးရဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ကွာက season ထားတဲ့အဲ့ဒီ goal plan game plan အတိုင်းပေါ့နော်ဟုတ်ကဲ့ဒီပွဲကဖြစ်ခဲ့လားဟုတ်ကဲ့ပါဖြစ်ခဲ့ပါတယ်ဒါပေမဲ့game plan อ่ะเตชาလို့မရဘာလို့ဆိုအထိုးပွဲမှာတော့ဘယ်လိုလာမလဲဆိုတော့မသိဘူးเตชาပေါ့မသိဘူးထိုးတာ very ဘယ်လိုပြောမလဲ it's green plan အများကြီးထားရင် game plan လို့မဖြစ်နိုင်ဘယ်လိုလုပ်မလဲလူကအဲ့လိုမျိုးလေเนาะ reaction နဲ့လုပ်ရတယ် reaction ကိုလုပ်ရတယ်အဲ့ဒါပြီးတော့သူ့ကိုသူကဘယ်နေရာမှာအားတန်းလဲဆိုကျွန်တော်သိရတယ်ตุ let ตีเนี่ยเมียนๆทั่วหมดเนาะอย่างเงี้ยเออจรเราก็ได้กาวอย่างจรเราดีเฟนซ์อ่ะกาวอย่างเลยโอเคไอ้ไอ้เนี่ยมาอะเยจิอ่ะเนาะโอเคครับสรุปอะกูปริตัตเนี่ยกองก็ถั่วลากันเลยอ่ะอันตรายอัพไปจ๋าเลยสรุปไอ้ไอ้ไอ้ตัวบ่สึกขันษาแจกอ่ะไอ้ดีปวยกินเนี่ยกองก็ถั่วลาเนี่ยบลูผิดแหละเอ้าจะเปล่าอ่ะอ้าอย่าบ่เนาะเมียนมาปีอ่ะดูจรเราอันตรายไปอัพไปแล้วจังๆยังเจสันได้မြန်မာပြည်မှာတာမလို့ထိုးနိုင်ပေမဲ့မြန်မာပြည်ကလူတွေအများအားဖြင့်ကျွန်တော်လည်းပါဆိုကျွန်တော်သိရဘယ်မြို့မှာဖြစ်ဖြစ်ဘယ်နေရာမှာဖြစ်ဖြစ်ဘယ်နိုင်ငံမှာဖြစ်ဖြစ်မြန်မာပြည်ကကျွန်တော်လည်းအတဲမှာပါတယ်ဟုတ်ကဲ့ဆိုတော့အခုလည်းပထမဆုံးပွဲမှာကွာလာအနိုင်ရသွားပြီဆိုတော့ဘသူတွေနဲ့ဘသူကိုကွာလာထပ်ထိုးဖို့ရှိလဲခုမှကိုကရွေးချယ်လို့ရလားကိုရဲ့ one champion ကပဲရွေးပေးရလို့one championship ကိုရွေးပေးမယ်ဒါပေမဲ့ကျွန်တော် title shot ရမယ်လို့ကျွန်တော်ယုံကြည်ပါတယ်ဘာလို့ဆိုဒီအရင်တစ်ပွဲမှာတော့first round နဲ့ finish ဖြစ်လို့ဆို middle weight ဒီအထက်မှာအဲ့လိုမျိုး first round နဲ့ finish တော့အသိမရှိဆိုတော့ကျွန်တော် title shot ရမယ်လို့ယုံကြည်ရဟုတ်ကဲ့ဟုတ်အဲ့ဒီအတွက်တော့ဟိုကွာလာဟိုအခွင့်အရေးစပြီးလေ့ကျင့်တော့မယ်နောက်ပိုင်းနေစပြီးတော့လေ့ကျင့်တော့နော်ဆိုတော့နောက်ပွဲကဘယ်တော့လောက်လို့ကွာလာလို့ခံမှန်းလာဒီဟိုနိအလယ်မရောက်ခင်ပေါ့နော် first half of the year ဟုတ်ကဲ့ဟုတ်ဆိုတော့ဒီနေ့ကျွန်မတို့ပွဲချုပ်မှာပေါ့နော်ဒီပရိသတ်တွေကိုလိုက်ပြီးတော့နေကြပြီးမှာပရိသတ်တွေပြီးတော့တို့ကကွာကဒီ champion ကပတ်ကိုပြန်ရဖို့တို့အရန်ကိုပဲလိုစားနေကြတယ်ဟုတ်ကဲ့ဟုတ်ကဲ့ရှိနေကြတယ်ဆိုတော့အခုလည်းပထမဆုံးပွဲနိုင်သွားပြီဆိုတော့ဒီ champion ကပတ်တွေပြန်ယူဖို့ကွာကအလားလာတဲ့အခြေအနေဘယ်လိုဆက်ရှိလဲ။ရှိပါတယ်เนาะဒီအလားလာကတော့နီးတော့မယ်ဒါပေမဲ့အရန်ကြိုးစားရမယ်ဆူတောင်းပေးပေါ့เนาะကျွန်တော်ဆူတောင်းပေးပါဆူတောင်းချင်းကကျွန်တော်တည်ရင်အရေးကြီးပါတယ်ဟုတ်ကဲ့ဆိုတော့မြန်မာပြည်ကအခက်အခဲတွေအကျက်တဲတွေကြားထဲမှာပဲအားပေးနေတဲ့ပရိသတ်ကိုကောင်းလားအားလုံးကျွန်တော်အရန်ကျေးဇူးတင်တယ်เนาะအားလုံးအရန်ချစ်တယ်ကျွန်တော်အတဲမှာအများကြီးရှိရယ်အားလုံးတို့လည်းကျွန်တော်ဆူတောင်းပေးနေပါတယ်เนาะဒီလိုမျိုးခက်ခဲအချိန်မှာစိတ်မလျှော့ပါနဲ့เนาะရှုံးတာနိုင်တာအဲ့လိုမျိုးနာတာအဲ့လိုမျိုးကအတိတ်ကျွန်တော်ရဲ့ဟိုအသက်တာမှာကျွန်တော်ကိုပိုအားပေးတင်တယ်เนาะကျွန်တော်က emotion ကိုတိတ်နည်းနည်းမထားအဲ့ဒီဟာတိတ်မစဉ်းစားမနဲ့ကောင်းမွန်မွန်စဉ်းစားပြီးတော့ဖျားနဲ့လူနဲ့တည်အောင်ဆိုပြီးတော့ကြိုးစားပါလို့တိုက်သွင်းချင်ပါတယ်ဟုတ်ကဲ့ဟုတ်တခုပါပဲမိသားစုနဲ့ဒီ Christmas တွေ New Year တွေမှာမရှိရဘဲနဲ့ဒီအချိန်ပေးပြီးအားပေးဟိုပါပေါ့เนาะခုကကြိုးစားခဲ့ရတယ်တခြားလုံးလည်းဒီဝိတ်ပြောင်းတာအစပေါ့နော်ခုမှအများကြီးလုပ်ရတယ်အဲ့တော့အခုရလက်ကိုရတဲ့အခါမှာကောင်းလက်စိတ်ကျဉ်းနေမှုပြောပြပါဟာရှိတာပေါ့နော်ကျွန်တော်ရဲ့မိသားစုကိုကျွန်တော်ကျွန်တော်ရဲ့တားကိုကျွန်တော်ကောင်းသူနဲ့တနေရသွားမှာပေါ့နော်ပန်းချန်လိုမျိုးသွားမှာကျွန်တော်သမီးကိုလည်းဒိတ်တစ်ခုခွဲသွားမှာလို့ပေါ့နော်ကောင်းမှုအမျိုးသမီးလားကောင်းမှုနည်းနည်းအချိန်ပေးမယ်နော်ဒီအတွက်ဆိုတော့သူတို့မိသားစုနဲ့အချိန်ပေးမယ်
โอเคเจ๊ซุบาだแม้จนเราเนี่ยโหobjective goal ก็ดีกว่าเปลี่ยนอย่างสุดที่조사เนี่ยဖြစ်ไปแล้วเจ๊ซุบาเนาะโอเค thank you